မင်္ဂလာပါကျွန်တော်ရအတွေးလက်ဆောင်စကားလက်ဆောင်ကန္တကနေပြန်လေကြိုဆိုပါတယ်ဒီနေ့ကျွန်တော်မြဝေသွားမယ်ဒသနာလေးတွေကတော့နံပါတ်1အနေနဲ့မြဝေပေးခြင်းတာကစိုးရင်စိတ်သည်အကြောက်တရားကိုဆွဲခေါ်လာ၏နာမျိုးဝင်စိတ်ပညာနံပါတ်2အနေနဲ့မြဝေပေးခြင်းတာကတော်အောင်လေကျူးစားပါမိမိကိုယ်နဲ့လောကကိုအကောင်းမြင်အလှဆင်နိုင်အောင်လေကျူးစားပါဒါမှအောင်မြင်ပျော်ရွှင်သောဘဝကိုပိုင်ဆိုင်မည်နာမျိုးဝင်စိတ်ပညာနံပါတ်3အနေနဲ့နောက်ဆုံးမျှဝေပေးခြင်းတာကအခက်လူရဲ့စကားကိုနာခံဖို့ထက်နာထောင်တတ်ဖို့ပူအရေးကြီးတယ်နာမျိုးဝဲစိတ်ပညာကြည့်ရှုနားဆင်ပေးကြတာကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကြပြာစာပေတွေကိုကြိုက်နေတတ်တယ်ဆိုရင် like and share လေးပြုလုပ်ပေးခဲ့ကြဖို့တိုက်တွန်းချင်ပါတယ် YouTube channel နဲ့ Telegram channel တွေမှာလည်းကျွန်တော်ရဲ့ကြပြာစာပေတွေကိုဝင်ရောက်ကြည့်ရှုနားဆင်နိုင်ပါတယ်ဝင်ရောက်ကြည့်ရှုအပိကြပါအောင်လို့လဲဖိတ်ခေါ်ခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်